ကျေးဇူးတော်ဆုံးကုန်းတော်နန္ဒနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားပဏာယောကျိုးလက်စုံမိုးရွေရှင်ကိုဥခိုက်ပြီးဖရာသားတော်ကြီးအစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အက္ခမဟာပန္နိတမောဂုတ်ဆရာတော်ဖရာကြီး၏ကျေးဇူးတော်ဂုံတော်ညံတော်တို့ကိုအမြဲထားဝရဥထိပ်မထားပြီးဆရာတော်ဖရာကြီးမှ ပိဋကတ်သုံးပုံကိုမှုရင်နောက်၆ချအနှစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းကဖရာအဘောကြဆုံးမဟောကြားတော်မူတဲ့ဥပနိဒယအတိုင်းကျေးဇူးရှင်မဟာကမ္မထာနာစရိယဆရာတော်ဥတုမနနိဘေညွန်ကြားတင်ပြထားသည့်အတိုင်းဥပဇင်တို့လေလာထားသလောက်ကြိုးစားထားသလောက် ငါသည်မုတ်ချတရားမိအချိန်ပိုင်းသာလိုတော်သည်အသေးမဦးမိညံဦးမတော်တော်မိကဲအသေးမဦးကညံဦးတဲ့တရားလေးတွေအချိန်ရှိခိုင်းစားလိုက်ကြရအောင်ယနေ့သာသနာတော်နှစ်2563ခုနှစ်ကောဇာတကတိ1362ခုနှစ်ဝါဇို၃ရက်နေ့ မန္တလေးတိုင်းဒေသကြီးညောင်ဦးမြို့နယ်ငှက်ပြတောင်ရက်ကွက်အဖွဲ့ကွဲအမှတ်80မိုးကိုဝိပဿနာမဂ္ဂင်ဓမ္မရိပ်သာကြီး၏ဆယ်ရက်တိုင်တန်ကျင်းမပြုလုပ်အပ်သောမိုးကိုဝိပဿနာတရားဝဲကြီးကလည်း3ရက်မြောက်လာတဲ့နေ့ညနေပိုင်းပဋိစ္စသမုပ္ပန်နှင့်သစ္စာ၄ပါးတရား ဖျားရှင်ကိုရောမြတ်ကြီးဟာဝဲကလေးယဟန်ကြီးနဲ့ပတ်သက်ပြီးတော့မှဆုံးမစကားပြောကြခဲ့တယ်။ကိန်တီအိမီနာပူတိကာယေနချက်သားဝဲကလေးအပုပ်အဆက်တွေနဲ့ပြည့်စုံတဲ့ငါဖျားရဲ့ခန္ဓာကိုယ်ကြီးကိုကြီးညိုနေလို့သင်ပါမြရမှာလေ။ယောဓမ္မပတ္တတိသောမံပတ္တတိ တရားကိုမြင်မှငါဖရာကိုမြင်လိမ့်မယ်ဒီအဆုံးမလေးကိုဝဲကလေးယဟန်ကြီးနဲ့ပတ်သက်လို့မြတ်စွာဘုရားကဆုံးမခဲ့ခြင်းဖြစ်တယ်ပေါ့ဒါလေးနဲ့ပတ်သက်ပြီးတော့ဒုဒကာဓမ္မတွေကမှတ်သားပြီးတော့မှသင်ခန်းစာယူရမှာကမြတ်စွာဘုရားပြောကြားလိုက်တဲ့အဆုံးမလေးတစ်ခုတရားကိုမြင်မှဖရာကိုမြင်မယ် အဲ့တော့ဓမ္မကိုမြင်မှသာလျှင်ငါဖရာကိုမြင်လိမ့်မယ်လို့မြတ်စွာဘုရားပြောကြားလိုက်တဲ့စကားဟာအလွန်တရာမှလေးနက်တယ်လို့ဦးဇင်းတို့ကမြင်တယ်။များသောအားဖြင့်ကတော့ဗုဒ္ဓဘာသာတွေဟာမြတ်စွာဘုရားရဲ့အဆုံးအမကိုခံယူကြတယ်။မနေ့ကဦးဇင်းပြောခဲ့တယ်မြတ်စွာဘုရားကိုကိုယ်ွယ်စိတ်ကတ်တယ်ဆိုတာဘေးရန်အလို့ကင်းခြင်းအလို့ငါကိုယ်ွယ်စိတ်ကတ်တာလည်းမဟုတ်ဘူး။ လာဘလက်လာဘကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကိုကိုးကွယ်စိတ်ကတ်တာလည်းမဟုတ်ဘူး။ကုလမျိုးရိုးအစဉ်အဆက်ကကိုးကွယ်လာလို့မြတ်စွာဘုရားကိုကိုးကွယ်စိတ်ကတ်တာလည်းမဟုတ်ဘူး။တကယ်တော့မြတ်စွာဘုရားကိုကိုးကွယ်စိတ်ကတ်တယ်ဆိုတာမြတ်စွာဘုရားသည်မှန်ကန်တဲ့ဓမ္မကိုညွှန်ပြပေးလို့အဲ့တော့ဒီနေရာမှာလဲဝဲကလေးယဟန်ကြီးကိုမြတ်စွာဘုရားကမှန်ကန်တဲ့ဓမ္မကိုညွှန်ပြပေးတယ် ယောဓမ္မပတ္တတိသောမံပတ္တတိချက်သားဝဲကလေးဓမ္မကိုမြင်အောင်ကြိုးစားပါဓမ္မကိုမြင်မှငါဖရာကိုမြင်မယ်ဒီနေရာမှာသောတာပန်ရဲ့အရေးအချင်းကိုမြတ်စွာဘုရားကပြောလိုက်ခြင်းဖြစ်တယ်ပေါ့နော်အဲ့တော့သောတာပန်ပုဂ္ဂိုလ်ဆိုတာ
Yangin si tamuriya daman tapana niyora damandi. Ajin pijin si le diya mandamiya di bache ma lanso nababe. Amin pain dore boku, amin yeyin dore boku gu doda ban lu kore. Arobudu zini jaro di amin yeyin au juza ni do meshi dire. Acho boku re soyin amin go meshin de bubo. Tajan wibadana diyari go juza miu ato jayare. Rodonda venti dore poku di jaro, idiaga, doka ladi, doka ga, imia ladi, doka gunyane, pancha pilate, twecha molu. Tinkara dea, madame yadi, and nisa ma lenso nabe, tu ye nyane ma, suedore, no? Beyama, mamievu, so de di dinya, doda ven, pangdore. Ero di dinya, pangdore, poku riha, loga yirema, ne de doare bono. Payama swalanze machine obu, alone your swalanze machine obu, Tajan Doda ben Boguriha, Pitjo tu jara bono. Buduz and Boguri lo Pitjo she you tongs and machibu. Buduz and Boguri got up Jessijin, pain at Dujon Yavi solo she ye. Satan, I don't know, ne. Chigwa one nebido, Pusuita jare, no? Ero Doda ben Ria miajaro. Pusui one nege machido bu, pile canave bo. Tajan doda venia ingama, pitjo dure. Ero baja uzendo pitjo du yada le, tama amingu di dualu bono. Ero damagu nale dualu, deago nale dualu. Ero deago blue nale dora le. A jim pitjin shire dea madamadi de chema lenso nave, beyama makai miehu be. Loga yide machine yide, yamandamyadi, and they sa muyo ribe. Sadi apshe, loga machine yide, la dabawa damagu, gongswa nale dwabi. Loga machine yide, la dabawa damagu, gongswa nale dware adrejong. Toda van boguha. Miaswa pia, bonai yongji mushi dwabi, no? Tiaro bonai le yongji mushi dwabi. Tangaro bonai le yongji mushi dwabi. Bodhi, awesa badari na dhammana gado. Dhammi, awesa badari na dhammana gado. Tangi, awesa badari na dhammana gado. Ariha ganehi, dilehi dhammana gado. Eri achya lejane bhisong dhara. Yerana dhommangu mamai madhau yongjire. Kujendiyari bero ma phaupyajim shirobu bono. Any inga legend, Bison Dore Boguriha, Damago Mienduavi. Ero Dama Suda Vale. Deya the Wogu Damalu Kora Bono. Ero Deya the Wazuda Vale. Yogi Durozenu Uzenu Kanama Shinide. Kanama Bonide. La Dabawa Deya Sujiha. La Deya the Bove Bono. Kanama Bari Boni Dele. Dabawa Deya Sujibe. Quenjaviro Biomeso, you know, Yodiane, Nandea. Banjaviro Biomeso, you know, Yonanaba Kanangava. Ero Yonanaba Kanangava go, Jambu Viroma, Ayadana, Sanabaru, Dadasa Shibaru, Viroma, but they said the Mumba, Jondea, a Judiaru, Tisaliva diaru soda, Yonango, Jambu Biro, Quebia Lara Valley. Tajan Yogi Dorozendo Najani Yare, this Haliba, but they said the Mopa Diari Soda. Kanda yet Neme Gueta Kube, Lunale Taba. Ayadana Sanabadi le Canarega, Quella Rabelli. Dadasashi Badi le Canarega, Nibiro Biala Rabe. But they said the Mopa Diajaro, Cana Lono Pieni Rabelli. This Haliba Diazuro le Canama Lute Diaciella. Tajan Jaita Diahova. Kanama lute diayelu mashibu. Kana wini moto damona ma neti. Yes, Vavia nizagane so mari. Chaite dea hobare. Kanama lute dea mashibu. Tajam yes, Vavia ga damago miema nago mieme sodo. Damasura kandave. Kanasura yudiane nandia. Ponsutare. Did the vodia a sujive no? Ero di the vodia sujide ma bari piponi the lay. Delu biora kajaro, daddy piponi debo. Yolu biore kajaro, yodi piponi debo. Widenago gondi viro biora, widena suwiji piponi debo. Dinago gondi biora, dinya suwiji piponi de.
တင်္ခါရကိုခေါင်းဆောင်ပြောတော့တင်္ခါရအစုဝေးကြီးလေးဖြစ်ပေါ်နေတယ်ခန္ဓာဆိုတာပေါင်းစုထားတာနော်ခန္ဓာဆိုတာဘာလို့ထားတာလဲအစုဝေးကြီးပါဗျာအဲ့တော့မှဓမ္မကိုနားလည်မှငါ့ကိုနားလည်မယ်ဓမ္မကိုမြင်မှငါ့ကိုမြင်မယ်ဆိုတော့အဲ့တော့ယောဂီသူတော်စင်တို့မြတ်စွာဘုရားရဲ့အာဘောကြမြတ်စွာဘုရားရဲ့ဉာဏ်တော်ကိုရောက်ဖို့ရအတွက်ခန္ဓာ၅ပါးယုံနဲ့တရားကိုနားလည်အောင်ကြိုးစားရတယ်နော် အဲ့တော့ဓမ္မကိုဦးဇင်းတို့အကျဉ်းအဖြစ်ပြလိုက်တဲ့ခါကျတော့ဓမ္မဆိုတာဘာလဲဟလာတရားသဘောဒီတရားသဘောကိုဆက်လက်ပြီးတော့ပြလိုက်တဲ့ခါကျတော့လက္ခဏာရေး၃ပါးရတယ်ဟလာတရားသဘောကိုပြလိုက်တော့လက္ခဏာရေး၃ပါးရတယ်အဲ့ဒီလက္ခဏာရေး၃ပါးကိုဆက်ပြီးတော့ပြလိုက်တဲ့ခါကျတော့သစ္စာ၄ပါးဆိုတာဖြစ်ပေါ်လာတယ်လက္ခဏာရေး၃ပါးကိုပြလိုက်တဲ့ခါကျတော့သစ္စာ၄ပါးရတယ်နော် သစ္စာလေးပါးကိုဆက်လက်ပြီးတော့ဟလာအပြားအဖြင့်ဝေဖန်လိုက်တဲ့ခါကျတော့ပဋိစ္စသမုပ္ပါဒ်အင်္ဂါ၁၂ပါးဆိုတာရတယ်နော်အဲ့တော့ပဋိစ္စသမုပ္ပါဒ်အင်္ဂါ၁၂ပါးကိုဆက်လက်ပြလိုက်တော့ပဋ္ဌာန်း၂၄ပြည့်စည်ဆိုတာရတယ်ပဋ္ဌာန်း၂၄ပြည့်စည်ကိုပြလိုက်တဲ့ခါကျတော့ဗောဓိပက္ခယ၃၈ပါးဆိုတာရတယ်အဲ့တော့ဗောဓိပက္ခယ၃၈ပါးကိုအကျဉ်းချုပ်ပြီးတော့နောက်ပိဆုံး၄လက
Ero yogi doro zendo uzendo ane ne. Megan lanjangi boga tui pue doabi so yeno. Pero ma neiman go yang ne ma maho bu no. Ero megan lanjang boma shao lani the mia gala balo no. Su dawzi piase, suma dawzi piase, neiman ne nini da belly. Lu yinga ro megan shiba jinzengu jinjan boma ato bube. Adam yaswa viaga no so dawa ga duba yangi go so mare kajaro. Chita duba da. Nabia dalana roma lui, chado dalana roma. Turoze aria buguri, machina imuri. Paja machina inale. A chajado dalana roma. Lakanae domane, but the biro, a somari machibu. Tisaliva diane, but the biro, a somari machibu. But they said the moba inga sanabane, but the biro, a somari machibu. But then Nasali Bisi diane, but the biro, a somari machibu. Bori Bekia, those are Kondavane, but the Biro, so Marie Mashibu. Tila the Marie Pinalo Corre, Megan Shibane, but the Biro, so Marie Mashibu. T so Marie Mashide, Dreja Molu, a cha chado dadana rima. Ria Bogu, Machina Ibu. Damiaswa Vera, Duba Yahanigo, did I majagate, ano? Solo de the Bongaro, Megan and Chinha. Bora Miaswa, dadana roma, Veshide. A chajado, you are Arima, Megan Jin Shiela. And a Megan Jin, Machida Dredjao, Mega Desahi, Kesaha, Doka Desago, Banta Bede, Doka Bijao, La Domuria Desago, Pesha Bede, Niora Desago, Miamma Bude, Mega Desago, Bwamia Atode, Tadisa Leva, Dede, a gin belly. And a Megan, a gin soda, Bago, Dede, a gin ele, Disa Leva, go, Dede, a gin. And on Megan, a gin soda, go yet than a man. This is how Leva go, the young Jews are a jingle by Jinlu Cordele, Megan Jinlu Corre. And on Megan, a jingle, Bomia, Ato Jim, Shibabu, so ye. Doka disago le Veroma di Mamhobu. Be ye, had the Muria disago le Veroma di Mamhobu. Niora disago le Veroma di Mamhobu. Mega disago le Veroma di Mamhobu. Dajamulu, this is how Leva go, divo ya adre. Megan Shiba Jinzengu Jinya Meno. And on Megan Shiba Jinzengu Jinya Meno. Bori Bekaya Doza Konabawe Mala. I be happy we went like the Bori Bekaya Doza Konaba. And the Bori Bekaya Doza Konaba Ma Shugan Diaga Banabale Leva. Shunyan Diaga Doza Doma Shide, no? And a Shugan Dia Leva Suda. Doka Diari Bebo. A Shugan Dia Leva Suda Varile. Ero gongsi debyo me so yin kaya nubadana dati batan doka de yave no. Vedana nubadana dati batan doka de yare be no. Piro saita nubadana dati batan doka de yare be no. Dhamma nubadana dati batan doka de yare be. Ero ashugandiya leva di doka de yave. Ashugandiya leva di doka de save. Dawze noga shungguyenne miengguyengu dwesa byora bo no. Aroma eri koshuane, koshu boyane, dokari, bema tini de le.
Kahaya lu kore yodiya boma dokare shire. Eri yodiya di bilin dokabe. Yone dokane kwejalu yayela. We don't have the bilin dokabe. We don't have the dokane kwejalu yayela. The young shubore kajado uzenduga. Pinya de la tapidoa. Sabi janga madali bare, no? La bare le so yin. Pinya de tapidoa. A day vega. Pinya go. Pequa biro ma. We butana shuba. And we butana gandago. Pio yin. Pinya ka palu meago. Ayo jen do mama do dago. Mega this halo corde. We butana gandama. Tu ye ayo di bago ve. Ayo buda le me ye. But a metago ve. Ayo bude. But a matta di amale, say, say that they yoke the dokabe. Nale, no? And then we but the night shoot was here, ayoha. Yodiane, Nandia, Hatibatan, Leva. Kaya ye, Wedanaye, Saitaye, Jamaye. Did the Dibatan dea, Leva loha, Latia go chombido, Biolaido. Do ye, Nitara, but a matta, the Vodiae, Lanzo, Aria Tisa, the dokabe, Mala. Yoko Shulu, Yoko Matuze, Dokago, Miao Shuha, me. Yo ye, Dokali, Miao Shure, no? Ero Yosuraga, Shuguen, me. Doka Suraga, Mienguen. Widenaga, Shuguen. Doka Suraga, Mienguen. Say Suraga, Shuguen. Doka Suraga, Mienguen. Tama Tinkara de Haliga, Shuguen. Doka Suraga, Mienguen. Ero Baja Uzenoga, Shuguen, Ego, Bioni, Yadale. Shugwengu nama lebu soyen, deiti mabiyopu. Shugwengu nama lebu soyen. Raja uzendu, bimankan biroma, badesat tamu bat tabo diyari, tisah lewa diyari, tenbi niyara po, no? Ero di diyari nyane mayok bahabe ne, meki lanjang boji ku shaklu miyabu. Raja bori bakhiya, tungsa konda ba, alung iye jire, no? Ero miyaswa biyaka, tukdan dekuma uzendu, hoja thakere. Dhamma viniya lu khore vini tadhanaro sura. Uzenu tadhanaro ma shire, no? Vini tadhanaro sura tila bebo, no? Arita dhamma miyaswa vyaka balu hodale. Ake dandu kuhare. Viniya lu khore kuchindiya tila diyari piyasi tovazi. Bori pakhiya tauza kuna ba tishi ni me soyin tadhanar shire le. Miyaswa vyaka di rain pyore, no? Bori pakhiya tauza kuna ba lu khore mekin shibba. Tishi ni me so yin tada naro ha, tishi de de. Eri bori bakhiya tosa kuna bane bata biro ma. We wara de, kwe piyambu de. We zi keza de piyala biro ma ma yun yun de piyala me so yin tada na kwe bi be. Ero solu re da voga do. Tila de piyasi yon de tada na ma kwe di bulu miyaswa piya piyora no. Bori bakhiya tosa kuna ba kwe piyok doha mi so yin no. Tada na kwe bi. Pajam tada na kwe ra le. Chien sen ji piyao toa bi le. Lan sen ji piyao toa bi. Arago ne bhan toa miyibo. Lu sero ji ka tau ne no. Ero bori bakhiya tungse kuna basu ra. Bhaari yari le milay to. Bati sa tambo bati yari pe le. Pyo lu miyabu la. Bati sa tambo bati yago. Che che piro ho lay to. Bori bakhiya tungse kuna basu ra. Pshila ra pe. Shugan diya li basu ra. Nikwa ma mishibu la. Shunya diya sura di ma wirna ne la tana jama pibo malabu la. Ero padisa tamukwa di tana roji gu che che biro pyo lai me so ye. Da bori bakhya dosa kona bave. Shunya diya liwa sura di ma kaya nupa tana tati bata. Yau diya re le bani de, wirna diya re le bani de. Se di le bani de, dama nupa tana tati bata ni le bani de. Ero di diya po ma uzeno ga mega disa ne ayo piyo ama mala. Ero mega desa ne ayo piu lai de kama. Shu gwen ne mien gwen gu na le yang chu sa ya ma po. Da chong shu gwen gu le na le dvo bau ba se. Mien gwen gu le nyan yao ba se. Ero di yada ma gu da yang shu bore po gu ka cha do. Paramita dvo di yari po ma nyan yao po lu re. Ero paramita dvo di yari po ma nyan yao po so do. Doka lu kore paramita di dvo di ya asiddi. Pe po ma mini da le so ye. Yodiyane, Nandiya Boma Minida. Taja Uzenu Kweja Viro Pyoge Bubade. Mami Malaro Madibu, no? Ero Doka Disago, Namu Kweja Lu Yare. Miaswabia Hojare, Doka Gu, Labanamu Kweja Lu Yadale. Ero Namu Kwe like De Kajaro, Dima Kana Mishibula. Eri Kana Gale, Doka Diabe. Obino,
ခန္ဓာကလည်းဒုက္ခတရားပဲအဲ့ဒီခန္ဓာပျက်စီးသွားတာကလည်းဒုက္ခတရားပဲအဲ့ဒီလိုပိုင်းခြားပြီးတော့သိလိုက်မယ်ဆိုရင်ဒုက္ခနှစ်မျိုးရှိလာတယ်ဒါဥစဉ်တို့လွတ်ပြီးတော့ပြောတာမဟုတ်ဘူးနော်စာပေကျမ်းဂန်ကိုထောက်ပြောမယ်ဆိုရင်ဒုက္ခလက္ခဏာတုတ်မှာမြတ်စွာဘုရားဒီတိုင်းဟောထားတယ်အနေဆာလက္ခဏာတုတ်တဲ့ရှိတယ်နော်ဒုက္ခလက္ခဏာတုတ်ပြီးတော့ဘာတုတ်ရှိအောင်မလဲအနတ္တလက္ခဏာတုတ်ကျင်းချင်းလေးပဲဟောထားတာပါမြတ်စွာဘုရားကဒါပေမဲ့ဝိပဿနာရှုပွားဖို့ရာကြတော့အဲ့ဒီဟာလေးကိုနားလည်လိုက်ရင်ကောင်းကောင်းနားလည်သွားပါတယ်ဒီနေရာမှာတော့ဥစဉ်ကဘာနဲ့ပြောမလဲဆိုရင်ဒုက္ခလက္ခဏာတုတ်ကိုပြောပြမယ်နော်အနေစာတရားနဲ့မပြောဘူးအနတ္တတရားနဲ့မပြောဘူးဒုက္ခနဲ့ပြောကြည့်မယ်နော်အဲ့တော့ဒုက္ခနဲ့ပြောလိုက်တော့ပင်ကိုယ်ကိုကတဲ့မြတ်စွာဘုရားကယုတ်တရားနံတရားတို့သည်ဒုက္ခတရားတွေပဲပင်ကိုယ်ကယုံနဲ့တရားတွေဒီပါတရားတွေလေအဲ့တော့ဒုက္ခတရားတွေဖြစ်တဲ့အတွက်ကြောင့်မလို့အာယုံဒွါရတိုက်ဆိုင်တဲ့အချိန်မှာဖြစ်ပေါ်လာတဲ့ပဋိစ္ဆသမုပ္ပတ်ယုံနဲ့လို့ပြောတော့ခန္ဓာ၅ပါးပေါ့နော်ဩပဋိစ္ဆသမုပ္ပတ်ကိုခင်းလိုက်မယ်ဆိုရင်ဒီမှာဥစဉ်တို့တလှယရဏရှိတယ်တလှယရဏမှာမျက်စိမရှိဘူးလားအဲ့တော့မျက်စိနဲ့ဒီမှာဥစဉ်တို့ယုတ်လို့ခေါ်တဲ့ယုတ်လို့ခေါ်တဲ့အစင်းယုံနဲ့ဟောဖာတာကဆက်သွယ်ပေးလိုက်တဲ့ခါကျတော့ဒီမှာဝิญญေလို့ခေါ်တဲ့မျက်စိပေါ်မလာဘူးလားအဲ့ဒါကိုပဲစံပေလို့ပြောတော့မျက်စိနဲ့အစင်းနဲ့ဖာတာကဆက်သွယ်ပေးတော့မျက်စိပေါ်တယ်အဲ့ဒါကိုပဲပဋိစ္စသမုပ္ပတ်လို့ခေါ်တာလေအဲ့တော့ပဋိစ္စသမုပ္ပတ်ဘယ်ကစတယ်လဲမေးရင်မျက်စိကစတာပဲဒွါရ6ပါးကစတာအဲ့ဒီဒွါရ6ပါးကစတဲ့ပဋိစ္စသမုပ္ပတ်ကိုပစ္ဆုပ္ပန်ပဋိစ္စသမုပ္ပတ်အဲ့ဒါကိုဝိပဿနာစကားနဲ့သုံးလိုက်တော့ပေါ်စေခန္ဓာပါခန္ဓာရဲ့လေအဲ့တော့ဝိသခန္ဓာဓမ္မရိနာအမေးဖြေမှာဒိဋ္ဌိဘာကြောင့်ဖြစ်တာလဲအမေးတယ်နော်အဲ့တော့ဒိဋ္ဌိဘာကြောင့်ဖြစ်တာလဲဆိုတော့အတုတ္တဝပုတ္တဇနောတဲ့အကြမ်းမြင်ဘုသူတ္တမရှိတဲ့ပုဂ္ဂိုလ်တွေသူတော်ကောင်းတရားနဲ့မယင်းနေတဲ့ပုဂ္ဂိုလ်တွေပေါ့နော်အဲ့တော့သူတော်ကောင်းတရားနဲ့မယင်းနေတဲ့ပုဂ္ဂိုလ်တွေဟာဒီမှာခန္ဓာပေါ်တိုင်းပေါ်တိုင်းဝิญဉ်လေးတွေပေါ်တိုင်းပေါ်တိုင်းခန္ဓာလေးတွေပေါ်တိုင်းပေါ်တိုင်းအဲ့ဒီခန္ဓာကိုငါလို့ထင်တယ်ငါဥစားလို့ထင်တယ်ယောက်ျားလို့ထင်တယ်မိန်းမလို့ထင်တယ်ပုဂ္ဂိုလ်တ attva ပဲလို့ထင်တယ်အဲ့တော့ပရမတ်ခန္ဓာလေးတွေပေါ်တိုင်းပေါ်တိုင်းငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်တ attva လို့ထင်တဲ့အတွက်ကြောင့်ဒိဋ္ဌိဖြစ်တာပါအဲ့တော့မှဓမ္မဒိဋ္ဌိထေရီမာကြီးကဖြေလိုက်တယ်ပေါ်စဲခန္ဓာကိုမသိရင်ဒိဋ္ဌိဖြစ်ပါတယ်အဲ့တော့ဝိပဿနာရှုပွားတဲ့နေရာမှာသစ္စာလေးပါးသိအောင်ဖမ်းတယ်ဆိုတော့ဘယ်ခန္ဓာကိုဖမ်းရတာလဲပေါ်စဲခန္ဓာကိုဖမ်းရတာလွန်လေပြီးတော့အတိတ်ကာလကလကိုလည်းရှုလို့ရပါမလားမရပါဘူး။အတိတ်ကာလကပဋိစ္စသမုပ္ပါဒ်ကရှိသေးလားမရှိပါဘူး။ချုပ်ပြက်ခဲ့ပြီ၊ကွယ်လွန်ခဲ့ပြီ။နောက်အနာဂတ်ကာလမှာဥစဉ်တို့ဖြစ်ပေါ်အောင်မဲ့အကြောင်းတရားတွေအကြောင်းဖြစ်ပေါ်အောင်မဲ့အကျိုးတရားပဋိစ္စသမုပ္ပါဒ်ခန္ဓာတွေကလည်းရောက်ပြီလားမရောက်သေးပါဘူး။မရောက်သေးဘူး။ဒါကြောင့်ဝိပဿနာရှုပွားတဲ့ပုဂ္ဂိုလ်ဟာနှစ်နဲ့သုံးကအရေးကြီးတာပေါ့။ပို့ပြီးတော့တိတိကျကျပြောမယ်ဆိုရင်နှစ်သည်အလုံးအင်မတန်အရေးကြီးဆုံးပဲအဲ့တော့နှစ်ကွက်ထဲမှာသာလျှင်ပေါ်စဲခန္ဓာပေါ်တာပစ္စုပန်ပဋိစ္ဆသမုပ္ပတ်လို့ခေါ်တယ်နော်မျက်စိနဲ့အစင်းနဲ့တိုင်းရင်ဒါပဋိစ္ဆသမုပ္ပတ်တွေပေါ်လာတာပဲနားနဲ့အသံနဲ့တိုင်းရင်ပဋိစ္ဆသမုပ္ပတ်တွေပေါ်လာတာချုံးပြီးပြောလိုက်တော့ဟဲ့ဒီသလယရဏလို့ခေါ်တဲ့ဒွါရ6ပါးမှာပေါ်တိုင်းပေါ်တိုင်းအာယုံ6ပါးနဲ့ဖာတာကဆက်သွယ်ပေးတယ်ဆက်သွယ်ပေးတိုင်းဟိုမှာစိတ်ဝิญဉ်လေးတွေပေါ်မနေဘူးလားဝิญဉ်ဆူညာတော့လေယုတ်ကနေပါမလားနေပါဘူးဗျာဒါဖြင့်မျက်စိနားနှာခေါင်းလျှာကိုယ်စိတ်မှာပေါ်တိုင်းပေါ်တိုင်းခန္ဓာဘဏ္ဍပါနေပါဘူးဗျာမျက်လုံးမှာပေါ်တိုင်းပေါ်တိုင်းခန္ဓာဘဏ္ဍပါနေပါဘူးဗျာနားမှာပေါ်တိုင်းပေါ်တိုင်းခန္ဓာဘဏ္ဍပါနေပါဘူးဗျာနှာခေါင်းမှာပေါ်တိုင်းပေါ်တိုင်းခန္ဓာဘဏ္ဍပါနေပါဘူးဗျာလျှာမှာစားတိုင်းတောက်တိုင်းခန္ဓာဘဏ္ဍပါနေပါဘူးဗျာဩကိုယ်မှာထိတန်းတူတန်းတူတိုင်းခလာခန္ဓာဘဏ္ဍပါနေပါဘူးဗျာစိတ်မှာကြံတိုင်းစီတိုင်းခန္ဓာဘဏ္ဍပါအဲ့တော့ခန္ဓာတဲကခန္ဓာတွေပေါ်နေတာပေါ့ရှင်းရှင်းလေးပဲเนาะဤတ္တနဤဇီဝတဘာဝအဲ့တော့ခန္ဓာတဲကပုဂ္ဂိုလ်တ attva လို့ပေါ်တာမရှိဘူးเนาะပရမတ္ထသဘောတရားတွေတဲကပရမတ္ထသဘောတရားခန္ဓာတွေပဲပေါ်နေတယ်အဲ့ဒီခန္ဓာတွေကဘယ်အချိန်မှာပေါ်တာလဲဆိုရင်ယခုပစ္စယ်ပစ္စုပန်ကာလအကြောင်းကလည်းဘယ်ကာလလဲမေးရင်ယခုပစ္စယ်ပစ္စုပန်ကာလအကျိုးတရားကလည်းအကျိုးတရားကလည်းဘယ်ကာလလဲမေးရင်ယခုပစ္စယ်ပစ္စုပန်ကာလယခုအကြောင်းတရားတိုက်လို့ယခုအကျိုးတရားပေါ်တာမလားအဲ့ဒါကိုပေါ်စဲခန္ဓာလို့ခေါ်တယ်အဲ့တော့ပဋိစ္စသမုပ္ပါဒ်ရှုတယ်နေ့စဉ်နေ့စဉ်ကိုယ်တန်တဲ့မှာ
အာဟုတုတရားတွေကင်းအောင်နေနိုင်ဖို့ဆိုလို့ရှိရင်ပေါ်စဲခန္ဓာကိုသိအောင်ကြိုးစားပါပေါ်စဲခန္ဓာမသိရင်ဒိဋ္ဌိကမှာပဲเนาะဟောငါမြင်နေဆိုတော့တက္ကာယဒိဋ္ဌိမြင်တာလေးခိုင်မြဲနေတယ်လို့ထင်တော့တတ္တရဒိဋ္ဌိပြတ်မသွားပါဘူးလို့ယူဆလိုက်ရင်ဥစ္စေဒါဒိဋ္ဌိဟောမြင်တာနဲ့ပတ်သက်ပြီးတော့မှခန္ဓာတွေကခန္ဓာပေါ်ရာကိုနှလုံးမသွင်းနိုင်တော့ဒိဋ္ဌိသုံးမျိုးကတ်တယ်เ
အေးအဲ့ဒါကိုဦးဇင်းရှင်းပြတာအဲ့တော့ကိုယ့်ရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့တရားလေးတွေရှိတယ်ယုတ်တရားနဲ့နန္တရားပစ္စုပန်ပဋိစ္စသမုပ္ပတ်ယုတ်တရားနန္တရားလေးတွေအဲ့တော့ပစ္စုပန်ပဋိစ္စသမုပ္ပတ်လို့ခေါ်တဲ့ယုတ်တရားနန္တရားလေးတွေဟာပင်ကိုယ်ကိုယ်ကဒုက္ခတရားတွေပဲဒါကြောင့်မြတ်စွာဘုရားကအဲ့ဒီဒုက္ခကိုရှိတဲ့ဒုက္ခလို့မြတ်စွာဘုရားကဟောတယ်ရှိတဲ့ဒုက္ခတဲ့เนาะယုတ်နံလေးပေါ်လာတာဘာလေးပေါ်လာတာလဲရှိတဲ့ဒုက္ခရှိတဲ့ဒုက္ခဆိုတာဖြစ်ပေါ်လာတဲ့ဒုက္ခပေါ့เนาะဖြစ်ပေါ်လာတဲ့ဒုက္ခကိုရှိတဲ့ဒုက္ခလို့သုံးလိုက်တာဒါပေမဲ့နောက်ညံလေးနဲ့အကဲခတ်လိုက်တော့ပေါ်စေပဋိစ္စသမုပ္ပတ်ယုတ်နံတရားလေးသည်ရှိသေးလားဟုတ်မရှိတော့ဘူးချုပ်ပြတ်သွားပြီအဲ့တော့မရှိတော့တဲ့ဒုက္ခချုပ်ပြတ်သွားတာကမရှိတဲ့ဒုက္ခပေါ်လာတာကရှိတဲ့ဒုက္ခအဲ့တော့နှစ်မျိုးစလုံးနားလည်ရလိမ့်မယ်နော်အဲ့တော့ရှိတဲ့ဒုက္ခကိုနားမလည်ပါဘဲနဲ့မရှိတဲ့ဒုက္ခကိုမြင်အောင်မသိနိုင်ဘူးနားလည်တယ်နော်အဲ့တော့မှရှိတဲ့ဒုက္ခသိဖို့ရာအတွက်ပစ္စုပန်ပဋိစ္စသမုပ္ပတ်ကိုနားလည်ရတယ်နားလည်တယ်နော်အဲ့တော့ပစ္စုပန်ပဋိစ္စသမုပ္ပတ်ကိုနားလည်လိုက်တော့ရှိတဲ့ဒုက္ခကိုသဘောပေါက်သွားတယ်အဲ့တော့ရှိတဲ့ဒုက္ခကိုသဘောပေါက်သွားတော့အကျိုးတရားဘက်ကဦးဇင်းတို့ညံရှင်းသွားပြီပေါ့။ဩငါခန္ဓာကိုယ်ထဲမှာပေါ်တဲ့ပေါ်တဲ့မြင်စိတ်စားစိတ်အစသည့်အပြင်စိတ်ဝိညာဉ်ဟူသည်များတို့သည်ဒုက္ခတရားတွေပါလား။နားလည်တယ်နော်။အဲ့တော့ဒုက္ခတရားတွေပါလားလို့ညံထဲမှာဦးဇင်းတို့ရောက်သွားတဲ့အခါကာလကြတော့ဒါယုံနဲ့နဲ့ပတ်သက်ပြီးတော့မှအကျိုးတရားကိုညံရှင်းသွားတာ။အဲ့တော့အကျိုးတရားကိုညံရှင်းသွားတော့နာမရူပပြိစေတာညံမရဘူးလား။အဲ့တော့နာမရူပပရိစ္ဆေဒညံရတဲ့အတွက်ကြောင့်မလို့ဒိဋ္ဌိဝိသုဒ္ဓိဖြစ်သွားတယ်။ဒိဋ္ဌိပြုတ်သွားတယ်ခေါ်တာနော်။အေးဒါကြောင့်ဒုက္ခကိုနားလည်ရင်ဒိဋ္ဌိဝိသုဒ္ဓိဖြစ်တယ်။နာမရူပပရိစ္ဆေဒညံရတယ်။ဩနောက်တစ်ခါအဲ့ဒီဒုက္ခကိုပြည့်စေတဲ့အကြောင်းတရားကသမုဒယ။အဲ့တော့ဒီသမုဒယကြတော့အကြောင်းတရားကိုဦးဇင်းတို့ကနားလည်အောင်ကြိုးစားရတယ်။ဘာသစ္စာလဲလေသမုဒယသစ္စာ။အကျိုးတရားလားအကြောင်းတရားလားအကြောင်းတရားလို့ခေါ်တယ်လားသမုဒယသစ္စာကိုနားလဲသဘောပေါက်သွားတဲ့ခါကျတော့ပစ္စယပရိက္ခဉဏ်ရတယ်အကြောင်းတရားနဲ့ဉာဏ်ရှင်းသွားတာပေါ့ဘာနဲ့ဉာဏ်ရှင်းသွားတာလဲအဲ့တော့အကြောင်းတရားနဲ့ဉာဏ်ရှင်းသွားတဲ့ခါကျတော့ဩငါတို့အကြောင်းတရားလို့ခေါ်တဲ့ဒီသမုဒယသစ္စာဖြစ်နေရတာဒီဒီသစ္စာတရားတွေကြောင့်ဒုက္ခသစ္စာတွေရနေတာပါလားဉာဏ်ကအလိုလိုနားလဲလာတယ်နော်အဲ့တော့ဒုက္ခဖြစ်နေတာဒီထာဝရဘုရားကဖန်ဆင်းတာဟုတ်ရဲ့လားတကူရှင်တွေကဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာသူ့လူလူပေါ်လာတာဟုတ်ရဲ့လားဟုတ်ပါဘူးအဲတရားပြမာတွေကဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးဩဒီလိုသိလိုက်တဲ့ခါကျတော့အကြောင်းတရားသမှုတရားသစ္စာကိုနားလည်သွားတယ်အကြောင်းတရားသမှုတရားသစ္စာကိုနားလည်သွားတော့အလိုလိုဥစဉ်တို့ဟလာအိတ္တရနေမနာဒိဋ္ဌိလို့ခေါ်တဲ့ဖန်ဆင်းရှင်ဝါဒပျောက်သွားတယ်အလိုလိုပျောက်တာဟုတ်ပါမလားဟုတ်ပါဘူးအကြောင်းတရားကိုနားလည်လိုက်လို့အဲ့ဒီအကြောင်းတရားနားလည်တဲ့ဉာဏ်ကိုပစ္စယပရိက္ခဉာဏ်လို့ခေါ်တယ်။ဘာဉာဏ်လို့ခေါ်သလဲ။ဩပစ္စယပရိက္ခဉာဏ်ရလိုက်တဲ့အခါကျတော့ကင်ခာဝိရဏဝိတ္တုဖြစ်တယ်။ဒါဖြင့်ပရိစ္ဆေသမုပ္ပဲနားလည်ရတာသည်ဥစဉ်တို့ရှိတဲ့ဒုက္ခလေးကိုနားလည်နေတာနော်။ဘယ်ဒုက္ခကိုရှင်းပြနေတာတော့ရှိတဲ့ဒုက္ခကိုရှင်းပြနေတာရှိတဲ့ဒုက္ခဆိုတာပေါ်လာတဲ့တရားလေးပေါ်လာတဲ့ဓမ္မကလေးပေါ့နော်ပေါ်လာတဲ့အရှုခံတရားလေးပေါ့အဲ့တော့ဒုဒ္ခဓမ္မတွေကရုပ်ကိုရှုတဲ့ပုဂ္ဂိုလ်ကခန္ဓာကိုယ်ထဲမှာရုပ်တွေပေါ်မလာဘူးလားဟောမဟာဗုဒ္ဓ၄ပါးလေပူတဲ့သဘောလေးတွေအေးတဲ့သဘောလေးတွေညောင်းတဲ့သဘောလေးတွေထုံကျင်ကြက်ခဲတဲ့လှသဘောလေးတွေအဲ့ဒါမဟာဗုဒ္ဓ၄ပါးပေါ်လာတာအဲ့တော့ပေါ်လာတဲ့အခါကျတော့ဥစဉ်တို့ကဘယ်လိုရှုပွားရမလဲဘယ်လိုနှလုံးသွင်းရမလဲဆိုတော့ပေါ်လာတဲ့တရားလေးသည်ရုပ်တရားလေးပါလားအဲ့ဒီရုပ်တရားလေးသည်ဒုက္ခတရားလေးပါလားဖြစ်ပေါ်လာတဲ့ဒုက္ခတရားလေးပါလားဒီတိုင်းဥစွာနားလည်ရမယ်เนาะအဲ့တော့ပြစ်ပေါ်လာတဲ့ဒုက္ခတရားလေးပါပဲလို့စဉ်းစားဆင်ခြင်လိုက်တဲ့ဉာဏ်သည်တဲ့ပဋိစ္စသမုပ္ပတ်ကိုနားလည်လိုက်တာပဲဒါကြောင့်ရှုကွင်းကိုနားလည်ခြင်းသည်ပဋိစ္စသမုပ္ပတ်ကိုနားလည်ခြင်းရှိတဲ့ဒုက္ခကိုနားလည်ခြင်းသည်ပဋိစ္စသမုပ္ပတ်တရားကိုနားလည်ခြင်း
တော့ပဋိစ္စသမုပ္ပါဒရားကိုနားလည်လိုက်တော့ဟောအကျိုးတရားကိုနားလည်လိုက်တော့သက္ကာယဒိဋ္ဌိပြုတ်တယ်အကြောင်းတရားကိုနားလည်လိုက်တော့ဝိသိကိစ္စဆင်းတယ်ဆင်ကျင်လို့ဆင်တာမဟုတ်ဘူးနော်နာမရူပပရိစ္ဆေဒဉာဏ်ရဲ့ပစ္စယပရိက္ခဉာဏ်ရဲ့ရတဲ့ဒိဋ္ဌိဝိသုဒ္ဓိနဲ့ကင်ခာဝိရဏဝိသုဒ္ဓိဖြစ်တယ်အဲ့တော့ဉာဏ်အပြည့်နဲ့ဉာဏ်ဝိသုဒ္ဓိအပြည့်နှစ်မျိုးဖြစ်ပေါ်လာတဲ့အရှုခံတရားပေါ်မှာဉာဏ်ရောက်တဲ့ပုဂ္ဂိုလ်မှဒိဋ္ဌိပြုတ်တာနားလည်တယ်နော်ဒီဒါကြောင့်ဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်ဆိုတာပုံစဲခန္ဓာကိုအဲ့ဒီလိုနားလည်မှပြုတ်တာပါဗျာနားလည်တယ်နော်အဲရှုတဲ့အခါကျတော့ခန္ဓာကိုယ်တွေကအရှုခံလေးတွေပေါ်မနေဘူးလားဟောပုံနေဦးစင်းတို့ကဥစ္စံပထမစတင်ရှုပွားမှတ်ပုဂ္ဂိုလ်အတွက်ပြောတာနော်စတင်ပြီးတော့ဉာဏ်စတင်ပြီးတော့အရှင်ယူပြီးတော့ရှုပွားမယ်ဆိုရင်ဦးစင်းတို့ပြတ်တာကိုတက်မရှုနဲ့အောင်တဲ့ဆရာတော်ကြီးကဖြစ်ပေါ်လာတဲ့ရှိတဲ့ဒုက္ခလေးကိုဆင်ခြင်နေလိုက်ဒါကြောင့်ဆေတော်ပြားကြီးကဈဉ္ဉံလျှောက်တဲ့အခါကျတော့လွယ်လွယ်ရှင်းရှင်းလေးနှီးပေးတယ်ခြေစုံလေးရက်လိုက်ပါခြေစုံရက်ပြီးတော့ဦးဇင်းတို့ဘယ်လိုဆင်ကျင်ရမလဲရက်တာကဒုက္ခသစ္စာရက်တာကဘာလဲလဲအဲ့တော့ရက်ပြီးတော့စပြီးတော့ဦးဇင်းတို့ညာချီတော့လှမ်းလိုက်ပြီဟုတ်ပြီနော်ခိတ်ထဲမြင်အောင်ကြည့်ညာချီတော့လှမ်းလိုက်တဲ့အခါကျတော့ဆေတော်ကြီးကဘယ်လိုနှီးပေးတယ်လဲလှမ်းတာကဒုက္ခရောက်တာဟောကြည့်နော်ရက်တာကဒုက္ခသစ္စာလန်းနာကဒုက္ခရောက်တာဟောတော့လှမ်းပြီးတဲ့ခါကျနောက်တဲ့ဆက်မလှမ်းဘူးလားဟောနောက်တဲ့ဆက်လန်းနာကဒုက္ခသစ္စာနောက်တဲ့ဆက်လန်းနာကဒုက္ခရောက်တာအဲ့တော့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာဒုက္ခသစ္စာနဲ့ဒုက္ခရောက်တာအဲ့တော့ဒုက္ခသစ္စာဆိုတာရှိတဲ့ဒုက္ခကိုပြောတာဒုက္ခရောက်သွားတယ်ဆိုတာမရှိတဲ့ဒုက္ခကိုပြောတာအဲ့တော့ရှိတဲ့ဒုက္ခကိုနားလည်အောင်အရင်ကြိုးစားတယ်ဆိုတာဒိဋ္ဌိနဲ့ဝိသိကိစ္စကိုဖဲ့ခွာပေးလိုက်တာလေးနဲ့တယ်နော်ညံနဲ့ဘာလို့ပြစ်လိုက်တာလဲဖဲခွာပြစ်လိုက်တာဒုက္ခကိုနားလဲသွားတာနဲ့တပြိုင်နက်တည်းအော်ငါခန္ဓာကိုယ်ကြီးဟာငါသူတစ်ပါးယောက်ျားမိတ်မပုဂ္ဂိုလ်သတ္တဝါမဟုတ်ပါလားဤတရားသည့်ဒုက္ခတရားပါလားတက္ကာယဒိဋ္ဌိပြုတ်ပြီးအဲ့တော့ဒုက္ခကိုနားလဲရင်ဒုက္ခဖြစ်ကြောင်းကိုလည်းနားလဲတယ်လေအဲ့တော့ဒုက္ခဖြစ်ကြောင်းကိုနားလဲတော့ဝိသိကိစ္စမစင်ဘူးလားအေးအဲ့ဒါဘယ်ပေါ်မှာနှလုံးသွင်းရမှာလဲကာယလို့ခေါ်တဲ့ဒုက္ခတရားပေါ်မှာဝေဒနာလို့ခေါ်တဲ့ဒုက္ခတရားပေါ်မှာစိတ်လို့ခေါ်တဲ့ဒုက္ခတရားပေါ်မှာသင်္ခါရတရားလို့ခေါ်တဲ့ဒုက္ခတရားပေါ်မှာဒါဖြင့်အရှင်မြတ်တပည့်တော်တို့အမြဲတမ်းကြီးလားနှလုံးသွင်းရမှာလားမဟုတ်ဘူးတဲ့စတင်အာထုတ်တဲ့ချိန်မှာဉာဏ်အရှိန်ပါအောင်လို့နော်အဲ့တော့ဉာဏ်အရှိန်ပါအောင်လို့ဆိုတာဘာဖြစ်လို့ဒီလိုမျိုးဥစဉ်တို့ကရှုရတာလဲအဲနှလုံးသွင်းရတာလဲဆိုတော့ယောဂီသူတော်စင်တို့မှာဒိဋ္ဌာနုသိယမရှိဘူးလားဒိဋ္ဌိကဝမ်းထဲမှာကပ်နေတာလေအဲ့ဒီဒိဋ္ဌိကဝမ်းထဲမှာကပ်နေတာကိုအဲ့ဒီဒိဋ္ဌိကပ်နေတာကိုသိမှုနဲ့လည်းဖယ်ရှားရမယ်လေ။ဟောသိမှုနဲ့ဖယ်ရှားပြီးရင်ပွားမှုနဲ့လည်းဖယ်ရှားရမယ်။အဲ့တော့ပွားမှုနဲ့ဖယ်ရှားတဲ့အခါမှာအစင့်ကြော်ပြီးတော့ဖြစ်ပျက်ကိုတန်းရှုမိမှဆိုးလို့နော်။အဲ့တော့ပြန်တန်းပြီးတော့ရှုမိမှဆိုးလို့တဲ့ဆရာတော်ဘုရားကြီးကရှုခွင်းပေါ်မှာစင်ကျင်ရမယ်။အဲ့တော့ရှုခွင်းဆိုတာကအနုလောမဒေသနာလို့ခေါ်တဲ့ပဋိစ္စသမုပ္ပါဒ်တရားကြီးပဲ။အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်နဲ့အဲ့ဒါဘာဆင်လဲဆိုရင်အနုလောမတန်တရာအဆင်ပဲမလားတန်တရာလေစေတဲ့အဆင်ကိုရှင်းပြပြီးတော့မှဣတိယခဒုက္ခတရားပဲဟောဒုက္ခတရားလို့သိလိုက်တော့ဗာဒိဋ္ဌိပြုတ်တက္ကာယဒိဋ္ဌိပြုတ်ဣတိယခဒုက္ခသမုဒိယသစ္စာပဲဒုက္ခဖြစ်ကြောင်းတရားပဲဟောဒုက္ခဖြစ်ကြောင်းတရားဖြစ်တဲ့ဟလားဒီသမုဒိယသစ္စာကိုနားလည်လိုက်တော့ဘာဆင်သွားသလဲလေးနဲ့တယ်နော်ဒါကြောင့်ပဋိစ္စသမုပ္ပါဒ်ကိုမသိပါပဲနဲ့တရားမဖြစ်နိုင်သေးဘူး။ဉာဏ်အမြင်စင်ကြယ်မှုမရနိုင်သေးဘူး။ဒါဥစဉ်ကယံပြောတယ်မအောင်မင်းနဲ့မြတ်စွာဘုရားကိုယ်တိုင်ကိုယ်ကပဋိစ္စသမုပ္ပါဒ်နားလည်ရတဲ့အကျိုးကျေးဇူး၉မျိုးထဲမှာပတ္တတိဣမံတတ္တမံဣတိပိတဲ့ဒီချက်လေးပါတယ်နော်။ပတ္တတိဣမံတတ္တမံဣတိပိဆိုတာပဋိစ္စသမုပ္ပါဒ်တရားကိုနားလည်မှဉာဏ်အမြင်စင်ကြယ်တယ်ဆိုပဲ။အဲ့တော့တရားဓမ္မအာထုတ်တယ်ဆိုတာဉာဏ်အမြင်စင်ကြယ်ဖို့လိုအပ်တယ်နော်။အဲ့တော့ကိုရှုနေတာဒီဟလာတမထအာယုံလားဝိပဿနာအာယုံလားအဲတမထနဲ့ဝိပဿနာကွဲရမယ်လေနားလေတယ်နော်အဲ့တော့ဝိပဿနာမှာလည်းနှစ်ဆင့်မရှိဘူးလားရှိတဲ့ဒုက္ခနဲ့မရှိတဲ့ဒုက္ခအဲ့တော့ရှိတဲ့ဒုက္ခကိုဥစ္စာပထမရှုရတယ်ရှုတယ်ဆိုတာနားလေအောင်ကြိုးစားတာဉာဏ်ဆိုတာနားလေခြင်းသိတဲ့ခြင်းဟလာသဘောပေါက်ခြင်းဉာဏ်ဆိုတာဘာလဲလေနားလေခြင်းသိတဲ့ခြင်းသဘောပေါက်ခြင်းပြန်ပြောတော့ကြတော့အတော်ခက်တယ်မလားလူရင်းကညံထဲမှာတိနေဖို့လူရင်းမဲ့လေအဲ့တော့ဖြစ်ပြီးတော့ပြတ်သွားတယ်
ဒီတရားလေးကိုကိုဉဏ်ထဲမှာအယုံဆုဆိုင်ပြီးတော့နားလည်လိုက်ဖို့လိုရင်းမယ်အဲ့တော့ဒီထဲမှာတရားနာနေတဲ့ယောဂီတွေမေးကြည့်မယ်ဆိုရင်ဖြစ်ပျက်ကိုရှင်းပြစမ်းမှာဆိုရင်ရှင်းပြဖို့ရလားအတော်ခက်လိမ့်မယ်နော်ဘာကြောင့်လဲဆိုတော့နူးညံ့တာကိုအဲ့ဒီနူးညံ့တဲ့ပရမတ္ထသဘောတရားလေးတွေကိုကိုဉဏ်နဲ့ကိုနားလည်အောင်မကြိုးစားရဘူးလားအဲ့တော့နားလေအောင်ကြိုးစားမှဆိုတော့အဲဒီကြိမ်တစ်ခါတည်းနဲ့နားလေယုံနဲ့တော့မရနိုင်ဘူးပေါ့ဝိပဿနာဆိုတာအကျဉ်းချင်းအဖန်ဖန်ထက်ထက်ရှုပွားခြင်းပဲအလှအနုပဿနာဆိုတာအကျဉ်းချင်းအဖန်ဖန်ထက်ထက်ယုံရဲ့မရှိတဲ့ဒုက္ခကိုအကျဉ်းချင်းအဖန်ဖန်ထက်ထက်ရှုကွဖြစ်ပေါ်လာတဲ့တရားလေးကိုနားလေအောင်ကြိုးစားကွမရှိတဲ့တရားကိုမြင်အောင်ရှုကွဒါကြောင့်ဆေတော်ကြီးကနှီးပေးတယ်လေမရှိဘူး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 ဆိုတာအဲ့ဒါကိုပြောနေတာပင်ကိုကမရှိတာမဟုတ်ဘူးနော်ပင်ကိုကရှိတဲ့တရားလေးရှိတဲ့တရားလေးကရှိတဲ့ဒုက္ခပေါ့အဲ့ဒီရှိတဲ့ဒုက္ခကနောင်ညံမက္ကသစ္စာနဲ့နားလေလိုက်တာနဲ့ရှိတာတွေ့ရသလားမရှိတာတွေ့ရသလားအေးဒါကြောင့်စတင်ပြီးတော့အထုတ်တဲ့ပုဂ္ဂိုလ်သည်ဖြစ်တဲ့သဘောကိုဆင်ကျင်ရတယ်ဖြစ်တဲ့သဘောကိုပိုင်ပိုင်နိုင်နိုင်ဆင်ကျင်နေဆိုတာတမ္မတဏညာနဲ့မစင်စားရဘူးလားတမ်းပြီးတော့ပြက်နေတာပဲပြက်နေတာပဲရှုလို့မရနိုင်ဘူးနော်ဘာဖြစ်လို့လဲကိုညံကအဲ့လောက်ဒီဦးဇင်းတို့အာမကောင်းသေးဘူးလေအဲ့တော့သောတာပန်ပုဂ္ဂိုလ်တွေတောင်အရှိန်ယူရသေးတာပဲကာမရာထွက်တယ်လို့ပဲလေချက်ချင်းတက်ပြီးတော့မြ мян ကြီးမောင်းလို့ရပါမလားမရပါဘူး။မလုပ်ရတယ်လေအရှိန်ယူရတယ်ဒီမှာလဲစတင်အာထုတ်တဲ့ပုဂ္ဂိုလ်တွေကအရှိန်ယူရသေးတယ်အဲ့တော့ဒီအရှိန်ယူတဲ့အထဲမှာကကိလေသာတွေစင်ကြယ်တဲ့စင်ကြယ်တော့အောင်ကြိုးစားရမှာဉာဏ်မြင်စင်ကြယ်အောင်လေဒါကြောင့်မြတ်စွာဘုရားကပြောတယ်မလားတရားဓမ္မအားထုတ်တဲ့အခါမှာကိလေသာကြားမခိုးစေနဲ့အဲ့တော့ကိလေသာကြားခုနေမယ်ဆိုရင်တော့ရနိုင်ပါမလားအဲ့ဒီကိလေသာကြားမခိုးအောင်ဘာလုပ်ရမှာလဲဦးဇင်းတို့ကညံနဲ့ပဲဖယ်ရှားပြရမှာလေကိလေသာကိုဘာနဲ့ဖယ်ရှားပြရမလဲညံနဲ့ဖယ်ရှားပြရမယ်ဟောဓာတ်ရိုက်ပြောလိုက်တော့ဦးဇင်းတို့မဂ်ခင်ဘဏ္ဍပါ၅ပါးပုထုဇဉ်ပုဂ္ဂိုလ်ဆိုရင်မဂ်ခင်ဘဏ္ဍပါ၅ပါးဘာမဂ်ခင်၃ပါးလဲတမာရီမဂ်ခင်၃ပါးပညာမဂ်ခင်၅ပါးဒီသမารိမဂ်ခင်၃ပါးကအရင်ထူထောင်ရတယ်လေအနည်းကဥစဉ်ပြောခဲ့ပါပြီဟာသမာရိဆိုတာခန္ဓာကဖြစ်တာကိုသူကတဲ့ပေးတာအဲ့တော့ဖြစ်တဲ့သဘောကိုသိလိုက်တယ်သူမှလည်းဥစဉ်တို့သာသနာတွင်ဉဏ်ပါတယ်နော်အဲ့တော့သာသနာတွင်ဉဏ်ဆိုတာဥစဉ်တို့တမသင်္ကပမဂ်ခင်ကိုဆိုလိုတယ်တရားနာလိုက်တဲ့ခါကျတော့သမာရိမဂ်ခင်၃ပါးနဲ့တွဲပြီးတော့ပါသွားတဲ့ဉဏ်ကတမသင်္ကပမဂ်ခင်ဘလို့နားလည်တာလဲဖြစ်လာတဲ့တရားလေးသည်ငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးယုတ်တရားနဲ့နန်တရားပြဿုပ်ပင်ပြိဿသမုပ္ပတ်တရားဟောဒီလိုနားလည်ရတာနော်ဟောဒါသည်ရှိတဲ့ဒုက္ခပါလားပင်ကိုယ်ကယုတ်တရားနန်တရားသည်ရှိတဲ့ဒုက္ခပါလားလေးနဲ့တဲ့နော်အဲဒါကိုသိလိုက်ပြီဆိုလို့ရှိရင်ဉာဏ်မြင်စင်ကြယ်သွားပြီဘာစင်ကြယ်သွားတာလဲတက္ကရာဒိဋ္ဌိပြုတ်တယ်ဝိဇိကိစ္စစင်တယ်တက္ကရာဒိဋ္ဌိနဲ့ဝိဇိကိစ္စပြုတ်တာကိုဉာဏ်မြင်စင်ကြယ်တယ်လို့ခေါ်တယ်ဒိဋ္ဌိပြုတ်ပြီလေအော်ဒိဋ္ဌိမပြုတ်ဘူးဆိုရင်တော့ဒိဋ္ဌိကမတားဘူးလားမတားပါဘူးဒိဋ္ဌိကမက်ဖို့ကိုတားတဲ့တရားနော်ဒါကြောင့်မြတ်စွာဘုရားကဟောတယ်မလားဒိဋ္ဌိကိုသိမှုနဲ့ပွားမှုနဲ့ဖယ်ရှားခြင်းမရှိပါဘဲနဲ့ဝိပဿနာဉာဏ်အားထုတ်နေမယ်ဆိုလို့ချင်းရင်ဒုဗလဝိပဿနာအားနည်းတဲ့ဝိပဿနာဖြစ်နေ၍မဉ္ဇဉ်ဖုန်ဉာဏ်မရနိုင်ဘူးဒိဋ္ဌိကဥစဉ်တို့တားဆီးထားတာကိုလောကဥမာပြောကြပါစို့ခြုံွယ်ပိတ်ပေါင်းတွေကိုမရှင်းမဲနဲ့ခရီးသွားလို့ရပါမလားမရပါဘူးအဲ့ဒီခြုံွယ်ပိတ်ပေါင်းတွေကဘာလို့နေမလဲတားစီနေမှာပေါ့ဒီမှာလဲဒီတိုင်းပဲဒိဋ္ဌိစီတားစီတက်တဲ့တရားเนาะအဲ့တော့တားစီတက်တဲ့ဒိဋ္ဌိကိုဥစဉ်တို့ကဉာဏ်နဲ့ပဲဖယ်ရှားပြရတယ်အဲ့တော့ဉာဏ်နဲ့ဖယ်ရှားပြလိုက်တဲ့ခါကျတော့တမာသင်္ကပနဲ့စတင်ပြီးတော့တွေးရတယ်အဲ့တော့တွေးလိုက်တဲ့ဖြစ်ပေါ်လာတဲ့တရားကိုသိပြီသိတာကဘာမဂ်ခင်၃ပါးရှိလို့တမာရီမဂ်ခင်၃ပါးရှိလို့ပေါ်လာတာသိပြီပေါ့เนาะပေါ်လာတာဘာပေါ်လာတာလဲအရှုခံတရားလေးပေါ်လာတာဘယ်ချိန်မှပေါ်လာတာလဲအကြောင်းတိုက်ဆိုင်တဲ့အချိန်မှာဒီလိုတွေးရတယ်နော်ဒါကြောင့်မလို့ခန္ဓာကိုယ်ထဲမှာဖြစ်ပေါ်နေတဲ့တရားပဲရှိတယ်ရှိနေတဲ့တရားမရှိဘူးနားလည်တယ်နော်ဒါကြောင့်ခန္ဓာကိုယ်ထဲမှာရှိနေတဲ့ဓမ္မအစုသည်ရှိတဲ့တရားလားဖြစ်တဲ့တရားလားဒါလေးကိုသိချနားလည်မှတွားလို့ရမှာနော်ရှိတဲ့တရားမဟုတ်ဘူးဖြစ်တဲ့တရားအဲ့တော့ရှိနေတဲ့တရားဆိုရင်အစင်ထာဝရဘာဖြစ်သွားမှာလဲရှိသွားမှာပေါ့အစင်ထာဝရရှိနေတယ်လို့ယူဆလိုက်ရင်မြဲတယ်ဖြစ်သွားမှာပေါ့အဲရှိတယ်ဆိုတာတင်စားပြောတာနော်ဗါတယ်လေတင်စားပြောတာအဲတကယ်တမ်းကျတော့ရှိတာမဟုတ်ဘူးဖြစ်လာတာဘယ်ချိန်မှဖြစ်လာတာလဲဟုတ်တယ်အကြောင်းတိုက်လာတဲ့ချိန်မှ
ဖြစ်ပေါ်လာတယ်။ဟောစိတ်ဓာနုပဒနာလို့ပြောမယ်ဆိုရင်လောဘစိတ်ကလေးတွေဖြစ်လာတယ်၊ဒေါသစိတ်လေးတွေဖြစ်လာတယ်၊မြင်စိတ်လေးတွေဖြစ်လာတယ်၊ကြားစိတ်လေးတွေဖြစ်လာတယ်၊ဘယ်ချိန်မှဖြစ်လာတာလဲ။အဲ့တော့အကြောင်းတိုက်ဆိုင်မှာဖြစ်လာတဲ့စိတ်ကလေးတွေပြစ္ဆုတ်ပံပရိစ္ဆေသမုပ္ပတ်အဲ့ဒီပြစ္ဆုတ်ပံပရိစ္ဆေသမုပ္ပတ်ကိုတမာရီမဂ်ခင်သုံးပါးနဲ့ဖမ်းပါနားလည်တယ်နော်အဲ့တော့တမာရီမဂ်ခင်သုံးပါးနဲ့ဖမ်းပြီးရင်တမာသင်္ကပ္ပကမတွေးရဘူးလားတွေးရပါဘူးအဲ့တော့တွေးရတော့ဦးဇင်းတို့ကနှစ်မျိုးတွေးပြီးရုပ်တရားတွေဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဟုတ်ပြီနော်ဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဖြစ်တာကရှိတဲ့ဒုက္ခပြက်တာကမရှိတဲ့ဒုက္ခအဲ့တော့မှတမာသင်္ကပ္ပကဖြစ်တဲ့ဒုက္ခကိုတွေးပြီးတော့မှတမာဒိဋ္ဌိကပြက်တဲ့ဒုက္ခကိုမြင်အောင်ရှုဟောတွေးတာကဖြစ်တဲ့သဘောကိုတွေးတယ်နော်ဘာကိုတွေးတယ်လဲဖြစ်တဲ့သဘောကိုတွေးတယ်ရှုတော့ဘာကိုရှုတာလဲပြက်တဲ့သဘောကိုရှုတာဒါကြောင့်ဖြစ်ချင်းကိုနားလည်ရင်ပြက်ချင်းကနားလည်ပြီးသားပဲအဲဒီစကားကိုအနာဂတ်ဆရာတက်ကြီးကိုလေဒီဆယ်တော်ကြီးကဆုံးမခဲ့ဘူးတယ်နော်ဖဲချစ်တဲ့ဘက်ကြီးတဲ့တမာရီသာသနာတာထူထောင်နေလိုက်ပါတဲ့ပညာသာသနာရောက်လာပါလိမ့်မယ်ဒါကိုပြောတာခန္ဓာကဖြစ်နေတဲ့ဒီသဘောတရားကိုနားလည်သွားရင်ဖြစ်တာကိုဦးဇင်းတို့နားလည်တာနဲ့ဝိပဿနာကဖြစ်လို့ဖြစ်နေပြီလေဒါပေမဲ့ဖြစ်တဲ့သဘောဒီတည်တဲ့နေတဲ့သဘောရှိရလားခိုင်ခန့်နေတဲ့သဘောရှိရလားဩနောက်ညံနဲ့ဦးဇင်းတို့ကတွေးမှာပဲလေအဲ့တော့တွေးလိုက်တယ်ဆိုရင်တွေးလိုက်တာနဲ့ရှိစိတ်ကလေးရှိသေးလားရှိပါဘူးရှိရုပ်ကလေးရှိသေးလားရှိပါဘူးရှိဝေဒနာလေးရှိသေးလားရှိပါဘူးဘယ်ရောက်သွားပြီတော့အေးပြတ်သွားပြီပေါ့အဲ့ဒါဝိပဿနာပဲအကြောင်းဝိပဿနာလို့ခေါ်တဲ့ဟလာအနိစ္စတရားဒုက္ခတရားတိရှိရာကမရှိရာကိုမြင်အောင်ရှုတာပါအနိစ္စဆိုတာရှိရာကမရှိတဲ့အဲသဘောတရားလေးစိုက်သွားတာအဲ့တော့ဒါကိုနားလည်ဝိပဿနာဖြစ်ပြီနော်အဲအဲ့တော့မှဒီနေ့ဦးစင်းကသစ္စာ၄ပါးနဲ့အလုပ်ပေးတရားတွဲဆက်တာနော်အဲ့တော့မှဒုက္ခသစ္စာကိုသိအောင်ကြိုးစားပါတဲ့မြတ်စွာဘုရားကအဲ့တော့ဒုက္ခသစ္စာကိုသိအောင်ကြိုးစားလိုက်တာနဲ့တပြိုင်နက်တည်းဘယ်လိုအကျိုးတရားတွေရမလဲဒုက္ခကိုသိတဲ့ပုဂ္ဂိုလ်သည်တဲ့တက္ကာယဒိဋ္ဌိကိုပြုတ်စေတယ်ဟောဒုက္ခသိတော့ဗာဒိဋ္ဌိပြုတ်ဩဒါဖြင့်ဒုက္ခသစ္စာကိုနားလည်သဘောပေါက်တဲ့ပုဂ္ဂိုလ်သည်တက္ကာယဒိဋ္ဌိကိုပြုတ်သွားတယ်ဘာကြောင့်တက္ကာယဒိဋ္ဌိပြုတ်စေတာလဲဒီဉာဏ်ကဒုက္ခကိုနားလည်သွားတယ်နော်အဲ့တော့ဒုက္ခကိုနားလည်သွားတဲ့အတွက်ကြောင့်မလို့ဒုက္ခတရားနဲ့ပတ်သက်ပြီးတော့ခန္ဓာနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ဉာဏ်ထဲမှာတဲ့ဒုဝတင်ညာဆိုတာပျောက်သွားတယ်။သုဘတင်ညာဆိုတာပျောက်သွားတယ်။ဒုက္ခတင်ညာဆိုတာပျောက်သွားတယ်။အတ္တတင်ညာဆိုတာပျောက်သွားတယ်။မာယုနဲ့တင်ညာ၄ခုကိုဉာဏ်ကဘာလို့ပြလိုက်တာ။ဖယ်ရှားပြလိုက်တာ။သူကလည်းအလိုလိုဖယ်ရှားတာဟုတ်ရဲ့လား။မှန်ပါဘူး။ဉာဏ်ကခန္ဓာဒုက္ခကိုမြင်လို့နားလည်တယ်နော်။အဲ့တော့ဒုက္ခကိုသိလိုက်ပြီဆိုတာနဲ့တပြိုင်တည်းဒုက္ခဆိုတာငါသူတစ်ပါးယောက်ျားမိမပုဂ္ဂိုလ်တတ်တော်ဟုတ်ရဲ့လားဟုတ်ပါဘူးဟောခန္ဓာသည်ဒုက္ခပဲလေခန္ဓာသည်ဒုက္ခပဲခန္ဓာတရားသည်ဒုက္ခပဲဝေဒနာတရားသည်ဒုက္ခပဲဒီလိုနားလေသဘောပေါက်လိုက်တော့အိုးခန္ဓာငါးပါးဟာဒုက္ခပဲလို့သိလိုက်တော့ဗာဒိဋ္ဌိပြုတ်တက္ကာယဒိဋ္ဌိပြုတ်တယ်အဲ့တော့တက္ကာယဒိဋ္ဌိအလိုလိုပြုတ်တာဟုတ်ရဲ့လားဟုတ်ပါဘူးဉာဏ်ကဒုဝတင်ညာကိုဖယ်ရှားပြစ်လိုက်တယ်ဒုဝတင်ညာဆိုတာဩငါတိသွားပြီခန္ဓာကိုယ်ထဲမှာခိုင်မြဲတဲ့သဘောမရှိဘူးဟုတ်တယ်နော်ဒီဉဏ်လေးရောက်သွားလို့ဒီဉဏ်လေးရောက်သွားလို့ဒီဉဏ်လေးရောက်သွားတာဒီဒုက္ခကိုနားလည်ခြင်းပဲဒါကြောင့်ဒုက္ခကိုဒုက္ခသစ္စာလို့ရှုနေုံနဲ့မပြီးဘူးနော်ဘာတင်ညာရှိရမလဲဒုဝတင်ညာရှိရမယ်ဒုဝတင်ညာကိုဖယ်ရှားပြစ်တာဩခန္ဓာကိုယ်ထဲမှာခိုင်မြဲတဲ့သဘောဆိုတာမရှိဘူးကွာဒုက္ခတင်ညာချမ်းသာတဲ့သဘောဆိုတာမရှိဘူးကွာသူဘတင်ညာတင့်တယ်တဲ့သဘောဆိုတာမရှိဘူးကွာအဲအတ္တတင်ညာငါဆိုတဲ့သဘောဆိုတာမရှိဘူးအဲ့ဒီအချက်၄ချက်ကိုနားလည်လိုက်တာနဲ့ခန္ဓာဟာဒုက္ခပဲလို့ပြောစရာမလိုဘဲနဲ့ဉာဏ်ကသိသွားတယ်နားလည်တယ်နော်အဲ့တော့ခန္ဓာသည်ဒုက္ခပဲလို့ပြောစရာမလိုဘဲနဲ့ဘာကြောင့်သိတာလဲဆိုရင်ခိုင်မြဲမှုမရှိဘူးချမ်းသာတဲ့သဘောမရှိဘူးတင့်တယ်တဲ့သဘောမရှိဘူးငါဆိုတဲ့သဘောမရှိဘူးဒီအချက်၄ချက်ကိုဦးဇင်းတို့မဂ္ဂသစ္စာကနားလည်သွားတာဉာဏ်ကနားလဲတာပေါ့နော်ဉာဏ်ကအဲ့ဒီအချက်လေးချက်ကိုနားလဲလိုက်တဲ့တပြိုင်တည်းတည်းအော်တိုမက်တစ်တက္ကာယဒိဋ္ဌိပြုတ်တယ်အဲ့ဒါဒုက္ခသစ္စာကိုနားလဲရင်ဘာဒိဋ္ဌိပြုတ်တယ်လဲဟောတက္ကာယဒိဋ္ဌိပြုတ်တယ်ဆိုတော့ဒုက္ခတရားနဲ့ပတ်သက်ပြီးတော့အကျင့်မာတွေပျောက်မသွားဘူးလားဩအကျင့်မာတွေပျောက်သွားပြီနော်အဲ့တော့နောက်ခါတစ်ခါကျတော့ဟာသမုဒိယသစ္စာနဲ့ပတ်သက်လို့အဲ့တော့ဒီသမုဒိယသစ္စာကိုနားလဲသဘောပေါက်သွားမယ်ဆိုရင်နဲ့ဟာသမုဒိယသစ္စာဆိုတာအကျိုးတရားလားအကြောင်းတရားလားအကြောင်းတရားသမုဒိယသစ္စာကိုနားလည်သဘောပေါက်သွားမယ်ဆိုရင်
အကြောင်းတရားသမှုတရားသစ္စာကြောင့်ဒီမှာဆက်ဆက်မှုဖြစ်ပေါ်လာမလားအဲကိုယ်တန်နဲ့မဟာဘာရှိလို့လဲဟာသမှုတရားသစ္စာရှိလို့ဒီဒုက္ခသစ္စာကိုသွားပြီးတော့ဆက်တာအဲ့တော့ဆက်တဲ့သဘောကိုနားလဲသဘောပေါ်လိုက်တော့အတိတ်ကာလကခန္ဓာအကြောင်းတရားနဲ့ပစ္စုပန်ကာလကဖြစ်ပေါ်နေတဲ့ခန္ဓာအကျိုးတရားတွေပြတ်ထွက်သွားတာဟုတ်ရဲ့လားအဲ့တော့ပြတ်ထွက်သွားတာမဟုတ်ဘူးဆိုတာအကြောင်းတရားကိုနားလည်လို့နော်အကြောင်းတရားကဘာသစ္စာဒုက္ခသမုဒိယသစ္စာကိုနားလည်လိုက်တာနဲ့တရားနဲ့တဲ့ဦးဇင်းတို့ဥစ္စေဒဒိဋ္ဌိပြုတ်တယ်ဟာသမုဒိယသစ္စာကိုနားလည်ရင်ဥစ္စေဒဒိဋ္ဌိပြုတ်တယ်ဘာကြောင့်ပြုတ်တာလဲကာလနှစ်ခုကိုဆက်ပြီးတော့တွေးတက်သွားတာလေလုံးလိပ်ပြီးတော့အတိတ်ကာလရဲ့ယခုပစ္စေပစ္စုပန်ကာလရဲ့ဘာလို့ပေးထားတယ်လဲဆက်ဆက်ပေးထားတယ်။ဘာတွေကဆက်ဆက်ထားတာလဲ။အကြောင်းတရားဘာသစ္စာနဲ့လဲ။သမုဒိယသစ္စာ။ဒီလိုနားလဲတာနော်။အကြောင်းတရားသမုဒိယသစ္စာကဆက်ဆက်ပေးလိုက်တဲ့အတွက်ကြောင့်မလို့ဒီဘက်ကချုပ်ပြက်ခဲပြီးဖြစ်တဲ့လုံလိပ်ပြီးတော့ဒီအဒီခန္ဓာနဲ့ဒီဘက်ကဒီအသစ်ခန္ဓာနဲ့ဒီပြတ်ထွက်သွားတာဟုတ်ရဲ့လား။အဲ့တော့ပြတ်ထွက်သွားတာမဟုတ်တာကိုသဘောကျရင်ပြတ်တာပါပဲလို့အယူမှားတယ်။ဥစ္စေဒာနေဒီပြုတ်တယ်။နားလဲတယ်နော်။အဲ့တော့ဘာသစ္စာကိုနားလဲရင်ဒုနိယသစ္စာကိုနားလည်ရင်ဘာဒိဋ္ဌိပြုတ်တယ်လဲဥစ္စေဒဒိဋ္ဌိပြုတ်တယ်အဲ့တော့ဥစ္စေဒဒိဋ္ဌိကပြုတ်ချင်လို့ပြုတ်တာဟုတ်ပါမလားအဲသူ့မှာလဲဉာဏ်ရလိုက်လို့ပေါ့နော်ဉာဏ်ကကိလေသာတရားတွေအကြောင်းတရားတွေဟာသမုဒိယသစ္စာနဲ့ပတ်သက်ပြီးတော့မှဘလို့သိတာလဲအကြောင်းတရားသမုဒိယသစ္စာကိုနားလည်လိုက်တာနဲ့တပြိုင်နက်တည်းဟာဒီသမုဒိယသစ္စာဆိုတာဒုက္ခဖြစ်ကြောင်းမလားအဲ့တော့ဒုက္ခဖြစ်ကြောင်းကိုသိလိုက်တာနဲ့တပြိုင်နက်တည်းဖန်ဆင်းရှင်ဝါဒဆိုတာရှိသေးလားရှိပါဘူးအဲဦးဇင်းတို့ဖန်ဆင်းရှင်ဝါဒပျောက်သွားတာနော်အဲ့တော့ညဏ်ထဲမှာဖန်ဆင်းရှင်ဝါဒပျောက်သွားတဲ့အတွက်ကြောင့်မလို့ဥစ္စေဒဒိဋ္ဌိပြုတ်တာနားလည်တယ်နော်ညဏ်ထဲမှာဘာဝါဒပျောက်သွားလို့ဖန်ဆင်းရှင်ဝါဒပျောက်သွားလို့ဖန်ဆင်းရှင်ဝါဒရှိရဲ့လားမရှိပါဘူးဖြစ်စေတဲ့အကြောင်းတရားကအဝိဇ္ဇာတင်္ခါရဘာနဲ့ဘာနဲ့လဲအဝိဇ္ဇာတင်္ခါရအဲ့ကြောင့်ဦးဇင်းတို့သုလသောဒမဲ့ညဏ်ရှင်းတဲ့အခါကျတော့ခန္ဓာ၅ပါးယုံနံတရားတွေသည်ဟဲ့လားတရားပြမာတွေကဖန်ဆင်းတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားဒါအကြောင်းတရားဘက်ကနေပြီးတော့ဘာဉဏ်ရဖို့အဲသမုဒိယသစ္စာကိုသိတဲ့ဉဏ်ရဖို့ရှင်းပေးတာနားလည်တယ်နော်အဲ့တော့ဘာသစ္စာကိုနားလည်သွားပြီးဒုတိယသစ္စာကိုနားလည်သွားပြီးအဲ့တော့သမုဒိယသစ္စာကိုနားလည်ခြင်းသည်အကြောင်းတရားကိုနားလည်ခြင်းပဲအကြောင်းတရားကိုနားလည်တဲ့အတွက်ကြောင့်မလို့တစ်ကွက်နဲ့နှစ်ကွက်သည်ပြတ်ထွက်မသွားဘူးဆက်ဆက်နေတယ်ညံထဲမှာနားလဲသွားတယ်ညံထဲမှာနားလဲသွားတော့ဖန်ဆင်းရှင်ဝါဒရှိသေးလားရှိပါဘူးအဲ့တော့ဖန်ဆင်းရှင်ဝါဒမရှိတာကြီးဆက်ဆက်နေလို့ပေါ့နော်ဒါကြောင့်လုံလည်ပြီးတော့တိတ်ကာလတုန်းကအကြောင်းတရားတွေစူးစားခဲ့တယ်အကြောင်းတရားကဘာသစ္စာအကြောင်းတရားသမုဒိယသစ္စာတွေစူးစားခဲ့တဲ့အတွက်ကြောင့်မလို့အကျိုးတရားဒုက္ခသစ္စာတွေရနေတာအဲ့တော့တစ်ကွက်နဲ့နှစ်ကွက်နဲ့ဆက်ဆက်နေတယ်ဆက်ဆက်နေတာကိုနားလဲသဘောပေါက်လိုက်တော့ပြတ်ထွက်သွားတာမဟုတ်ဘူးဆိုတော့ဥစ္စေဒါတိဋ္ဌိပြုတ်တယ်ဟုတ်သစ္စာနှစ်ပါးသိခြင်းသည်ဒုက္ခဒိဋ္ဌိတွေပြုတ်သွားပြီเนาะဒုက္ခသစ္စာသိတော့တက္ကာယဒိဋ္ဌိပြုတ်တယ်ဒုက္ခသမုဒိယသစ္စာသိတော့ဥစ္စေဒဒိဋ္ဌိပြုတ်တယ်ဟောသစ္စာ၄ပါးသိလိုက်တာသည်ဝမ်းထဲမှာဒိဋ္ဌိတရားတွေကိုဖယ်ရှားပစ်လိုက်တာเนาะဒါကြောင့်မြတ်စွာဘုရားကသစ္စာ၄ပါးသိအောင်ကြိုးစားကြစမ်းမှာတိုက်တွန်းတာနားလည်ပြီเนาะဟောနောက်တစ်ခါဦးဇင်းတို့និရောဓသစ္စာအဲ့တော့និရောဓသစ္စာဆိုတာဘာလဲနိဗ္ဗာန်ပေါ့เนาะအဲ့တော့နိဗ္ဗာန်ရဲ့အဓိပ္ပာယ်ကနိဗ္ဗာန်ဆိုတာနိဝါဏနိဆိုတာမရှိဘူးဝါဏဆိုတာကိလေသာတရားတွေပေါ့နော်ခေါင်းဆောင်ကတော့အဝိဇ္ဇာနဲ့တဏ္ဍာကိလေသာတရားတွေမရှိတာနိဗ္ဗာန်ပဲတဲ့အဲ့တော့ဒုက္ခသည်သူဝသူဖြစ်တာဟုတ်ရဲ့လားမှန်ပါဘူးဘာသစ္စာကဖြစ်စေတာလဲအဲဟာဒီသမုဒိယသစ္စာလို့ခေါ်တဲ့ဆင်းရဲကြောင်းတရားတွေကြောင့်ဒုက္ခသစ္စာလို့ခေါ်တဲ့ဆင်းရဲကြောင်းတရားတွေဖြစ်ရတာအဲ့တော့ဒီသမုဒိယနဲ့ဒုက္ခချုပ်သွားတာဟာနိဗ္ဗာန်ပဲမလားနိဗ္ဗာန်ပါအဲ့တော့နိဗ္ဗာန်သည်ဥစဉ်တို့လောင်စာလည်းမရှိဘူးလောင်မီလည်းမရှိဘူးဒုက္ခသစ္စာကလောင်စာနဲ့အတူတယ်ဒုက္ခသမုဒိယသစ္စာကလောင်မီနဲ့အတူတယ်ဒါကြောင့်ဘဝခန္ဓာဆိုတာလောင်စာနဲ့လောင်မီတွဲနေတာပဲလေအခုဥစဉ်တို့ခန္ဓာကြီးရမထားဘူးလားခန္ဓာရတာသည်ဘာနဲ့ဘာတွဲနေတာတော့လောင်စာနဲ့လောင်မီတွဲနေတာတော့ဒါကြောင့်ဘုရားဆရှိတဲ့အရိယဘုံသူတော်ကောင်းကြီးတွေက32ပုံကိုမိဘုံကြီးလို့မြင်ကြတယ်တကယ်လဲမိဘုံကြီးပဲလေမေဃသစ္စာဉာဏ်မရှိတော့ဘူးဆိုရင်လောင်စာနဲ့လောင်ပြီးဘာလုပ်နေတာတွဲနေတာလောင်စာကဘာသစ္စာ
ဒုက္ခသစ္စာလောင်မီကဘာသစ္စာသမုဒိယသစ္စာဘယ်သစ္စာနှစ်ခုတွဲနေတာလဲသမုဒိယသစ္စာနဲ့ဒုက္ခသစ္စာအဲ့တော့ဘယ်ဘုံဘယ်ဌာနတက်ကြည့်ကြည့်ဒီမီးတွေလောင်နေတာပဲလေကိလေသာမီးတွေလောင်လိုက်ခန္ဓာကြီးကလောင်မြိုင်ခြင်းခံရလိုက်ဩဘယ်ဘုံတက်ကြည့်တက်ကြည့်လူဘုံဒီလဲမီးဟုံတောက်နေတဲ့ဘုံကြီးပဲနတ်ဘုံဒီလဲမီးဟုံတောက်နေတဲ့ဘုံကြီးပဲဟလားမြမဘုံဒီလဲအဲ့တော့32ဘုံမှန်တယ်များတို့ဒီမီးဟုံတောက်နေတဲ့ဘုံကြီးပဲနိဗ္ဗာန်မှာကျတော့လောင်စာနဲ့လောင်မီရှိသေးလားလောင်စာသိမ့်၍မိငိမ့်နာနိဗ္ဗာန်လောင်စာသိမ့်၍မိငိမ့်နာနိဗ္ဗာန်လောင်စာသိမ့်နေဆိုတာခန္ဓာမရှိတာမိငိမ့်နေဆိုတာကိလေသာမီးတည်ဝါတာနားလဲတယ်နော်လောင်စာသိမ့်၍မိငိမ့်နာပါတဲ့လေနိဗ္ဗာန်အဲ့တော့နိဗ္ဗာန်ဒီခိုင်မြဲတယ်ဟလားတတိမရှိဘူးလားနိဗ္ဗာန်ကခိုင်မြဲတယ်နော်ဒုဝနိဗ္ဗာန်နိစ္စနိဗ္ဗာန်ပါရနိဗ္ဗာန်ခန္ဓာနဲ့ဆန့်ကျင်ဘက်ပဲခန္ဓာကအနိစ္စတရားဒုက္ခတရားအနတ္တတရားနိဗ္ဗာန်ကနိစ္စတရားဒုက္ခတရားအနတ္တတရားဒီလိုသွားတယ်ခန္ဓာကလည်းဘာတရားလဲအနတ္တတရားပဲနိဗ္ဗာန်ကလည်းအနတ္တတရားပဲခန္ဓာရဲ့ဒီအနတ္တကကြတော့အဆိုးမရတဲ့သဘောနိဗ္ဗာန်ရဲ့ဒီအနတ္တကကြတော့ဘယ်သူမှမပိုင်တဲ့သဘောနိဗ္ဗာန်ကဘယ်သူမှပိုင်တာမရှိဘူးနော်ဦးဇင်းပြောခဲ့တယ်မလားနိဗ္ဗာန်ဆိုတာပင်ကိုယ်ကိုယ်ကငြိမ်းအေးနေတဲ့ဓာတ်ကြီးသဘောပင်ကိုကဘာတဲ့လဲအဲအဲ့တော့မှနိဗ္ဗာန်ကိုနိရောဓသစ္စာကိုနားလည်လိုက်တဲ့ခါကျတော့ခိုင်နေမြဲတယ်လို့ယူဆထားတယ်တတ္တထဒိဋ္ဌိပြုတ်တယ်လာတယ်နော်နိရောဓသစ္စာကိုနားလည်ရင်ဘာဒိဋ္ဌိပြုတ်ဟောသစ္စာ၄ပါးကိုတိတိုင်းတိတိုင်းဒိဋ္ဌိတွေပြုတ်တယ်နော်ဒုက္ခသစ္စာကိုနားလည်ရင်တက္ကာယဒိဋ္ဌိပြုတ်တယ်ပြီးတော့သမုဒိယသစ္စာကိုနားလည်ရင်ဩဇေတဒိဋ္ဌိပြုတ်တယ်နိရောဓသစ္စာကိုနားလည်ရင်တတရဒိဋ္ဌိပြုတ်တယ်និယောဓကြတော့နိဗ္ဗာန်လေးနဲ့တွဲတွေ့ရတယ်เนาะဟဲ့ဗါတယ်လေនិယောဓကြတော့ခန္ဓာလေးနဲ့တွဲရတယ်ခန္ဓာကမြဲရဲ့လားမြဲပါဘူးအဲခန္ဓာကဖလားမမြဲဘူးလို့သိလိုက်တာဒီနိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့သူတော်စင်ဆိုသိသွားပြီနိဗ္ဗာန်ကိုခိုင်မြဲတဲ့နိဗ္ဗာန်ဖြစ်တဲ့ကိုဉ္ဉဏ်ထဲမှာထင်လာတာဒီခန္ဓာမှာရှိနေတဲ့မမြဲတဲ့အနိစ္စသဘောကိုညံရောက်လို့ပေါ့နားလည်တယ်เนาะခန္ဓာမှာရှိနေတဲ့ဖြစ်ချင်းပြက်ချင်းဟလားဖဘာတရားတယ်လေအိဉ္စာတရားဒီဟလားဒီတရားလေးကိုညံရောက်သွားတဲ့အတွက်ကြောင့်မလို့နိဗ္ဗာန်ကမြဲတယ်ခန္ဓာကမမြဲဘူးဒါကြောင့်និရောဓသစ္စာကိုနားလည်ရင်ဗာဒိဋ္ဌိပြုတ်တယ်လေတတရဒိဋ္ဌိပြုတ်တယ်ဟောနောက်တစ်ခါမဂ္ဂသစ္စာအဲ့တော့မဂ္ဂသစ္စာကိုနားလည်သွားလိုက်မယ်ဆိုရင်နဲ့မဂ္ဂသစ္စာဆိုတာလမ်းကြောင်းပဲဗလားလမ်းကြောင်းဆိုတာကျင့်စဉ်ပဲလေမဂ္ဂင်အကျင့်လို့သုံးတယ်မလားဒုက္ခကာမနိပရိပရာယသစ္စာနိဗ္ဗာန်ကိုရောက်ချင်ရင်မဂ်ခင်အကျင့်မကျင့်ရဘူးလားမကျင့်ရပါဘူးအဲ့တော့မဂ်ခသစ္စာကိုနားလည်သဘောပေါက်သွားတဲ့ပုဂ္ဂိုလ်ကြတော့အာကရိယဒိဋ္ဌိပြုတ်တယ်အလိုလိုဖြစ်ပေါ်လာတဲ့တရားတွေပြုတ်သွားတာပေါ့နော်အဲနားလည်အောင်ပြောမယ်ဆိုရင်တော့နိယတမိစ္ဆာဒိဋ္ဌိတရားသုံးပါပြုတ်တယ်မဂ်ခင်ဟလားမဂ်ခသစ္စာကိုနားလည်လိုက်တော့ဗာဒိဋ္ဌိပြုတ်နိယတမိစ္ဆာဒိဋ္ဌိသုံးပါဗာဒိလဲဆိုရင်ဟလားအကရိယဒိဋ္ဌိပြီးရင်နတ္တိကဒိဋ္ဌိအာယိဒုက္ခဒိဋ္ဌိအဲ့ဒါဗားတယ်လေနိယတမိစ္ဆာဒိဋ္ဌိသုံးပါပြောကြည့်ပါဦးအာကရိယဒိဋ္ဌိနတ္တိကဒိဋ္ဌိအာယိဒုက္ခဒိဋ္ဌိအဲ့ဒါမဂ္ဂသစ္စာကိုနားလည်သွားရင်နိယတမိစ္ဆာဒိဋ္ဌိသုံးပါလို့ပြုတ်တယ်ဒါကြောင့်ဥစဉ်ကသစ္စာ၄ပါးကိုရှင်းပြတာနော်အဲ့တော့သစ္စာ၄ပါးကိုနားလည်လိုက်တာနဲ့ဒုက္ခသစ္စာကိုနားလည်တော့ဗာဒိဋ္ဌိပြုတ်တက္ကာယဒိဋ္ဌိပြုတ်တယ်။နောက်ပြီးတော့ဟာသမုဒိယသစ္စာကိုနားလဲတော့ဩဇေတဒိဋ္ဌိပြုတ်တယ်။និယောဓသစ္စာကိုနားလဲတော့တတ္တရဒိဋ္ဌိပြုတ်တယ်။မဂ္ဂသစ္စာကိုနားလဲတော့និယတမိစ္ဆာဒိဋ္ဌိသုံးပါပြုတ်တယ်။လူရင်းကတော့ဉာဏ်နဲ့ခန္ဓာပေါ်ရောက်ဖို့ပဲ။ဒုက္ခကိုသိနေဖို့ပဲเนาะ။အဲ့တော့ဒုက္ခတစ်လုံးကိုသိလိုက်တာနဲ့သစ္စာလေးပါမဆိုင်ဘူးလား။အဲအဲ့တော့မှဒုက္ခကဒုက္ခသစ္စာရှုတဲ့ဉာဏ်ကမဂ္ဂသစ္စာသိနေတာကသမုဒိယသစ္စာသိနေတာကသမုဒိယသစ္စာဒီသမုဒိယသစ္စာသိနေရင်တက္ကာယဒိဋ္ဌိတွေဥစ္စေဒဒိဋ္ဌိတွေဟဲ့ပြီးရင်ဟဲ့တတ္တရဒိဋ္ဌိတွေအဟေတုကအစရှိတဲ့နိယတမိစ္ဆာဒိဋ္ဌိတွေရောမချုပ်ဘူးလားအဲ့တော့ရောချုပ်တယ်ဆိုတာချုပ်ခြင်းလို့ချုပ်တာဟုတ်ရဲ့လားဉာဏ်ကဦးဇင်းတို့ခန္ဓာပေါ်မှာရောက်နေလို့ပြစ္ဆုတ်ပံပေါ်စဲခန္ဓာကိုဒုက္ခတရားကိုမရှိဘူးလို့နားလည်သဘောပေါက်နေလို့
ရှိတဲ့ဒုက္ခနဲ့မရှိတဲ့ဒုက္ခကိုနားလည်သဘောပေါက်လိုက်တာနော်အေးဒါကြောင့်ရှိတဲ့ဒုက္ခနဲ့မရှိတဲ့ဒုက္ခကိုရှုပေါ်လိုက်တဲ့အခါကျတော့ဘာသစ္စာသိသွားတယ်လဲသမုဒိယသစ္စာသိသွားတယ်မိစ္ဆာဒိဋ္ဌိအာလုံးပြုတ်သွားတာပေါ့နော်အဲ့တော့မိစ္ဆာဒိဋ္ဌိအာလုံးသိသွားပြီဆိုတော့ဘာတွေသိသွားတယ်လဲမေးလိုက်တော့အကြောင်းတရားသိသွားတယ်အဲ့တော့အကြောင်းတရားသိသွားရင်နောင်ခန္ဓာလာဆက်ရှိပါဦးမလားဟောနောင်ခန္ဓာမလာမှာကနိရောဓသစ္စာအဲ့ဒီနိရောဓသစ္စာကိုမျက်မှောက်ပြုလိုက်တာကမေဃသစ္စာနားလည်တယ်နော်အေးဒီနေ့ကဥစဉ်ကပရိစ္ဆတ်သမုပ္ပဲ့ဉာဏ်နဲ့တွဲဆက်ပြီးတော့မှသစ္စာလေးပါးဉာဏ်နဲ့တွဲဆက်ပြီးတော့မှဒိဋ္ဌိ၃မျိုးဖယ်ခွာပြီးတယ်လို့နားလည်ပါနော်ကဲအချိန်စီပြီးတော့ကြအောင်စို့